เจตุรอศมอกุษยารอพระจีมันตะเลมิ้วอุชิสุยตมายุนบ่တွင်26ရက်2062တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိခွာမှုကိုရှေ့ထားပြီးวิปัตตนาရှုမှုကိုနောက်ထားရပုံတရားတော် อาตวะกุญญะบัคโคจังอาตวะเตยกุญญะนิพพานยောวะบาลุอิโลคุณะนะวะเสียบุญญะเชิกะตันเบ้เดกะระกะระมะริกะนอกกะไล่จาระอิจังเมกุญญะอาตวะเกญวาโหตุโซรอาตวะเตยกุญญะนิพพานยောวะบาลุอิโลเดกะระมะริกุญญะเชิกะตันเบ้เดกะระมะริโสไคนะเดกะระมะริกะไล่จาระไล่เป็นไล่จาญะโซเรกะกองลงมากุมมาเวโซรามะยะมะเนาะ ကောင်းအောင်လုံးမှာကုန်ပါပဲဆိုတာဘုန်းကြီးရဲ့ဂါရမတွေလေးလေးစားစားမှတ်ကြပါကုန်ကုန်လေးကိုရှင်းပြပါမယ်တဲ့မနေ့ကနှကောင်းပေါက်ခေါ်လိုက်တော့ဒီနေ့တော့လေယာပေါက်ကိုဂါရမတွေပြိဿမှုပဲစကြည့်လိုက်တာပေါ့ချိုးချင်းဖန်ကအရသာလေးလေယာပေါက်တင်လိုက်ပါချိုးရတာလေးချင်းတာလေလေယာလေးတင်လိုက်တာပေါ့နော် ဒီဟာဘုံမှာရှိတဲ့ရုပ်ကလေးကအရှင်ဖြစ်နေတော့ဒေဝဝသားတွေခေးရတယ်အရှင်ဖြစ်နေတော့ဒီကဆိုချင်ဖန်ခံလေးနဲ့တွေ့တယ်ခါကြတယ်ရှင်ဖြစ်ချူသိစိတ်အချင်းတင်းချင်းသိစိတ်တွေမပေါ်ဘူးဟုတ်ပါဘူးအော်ဒါဒေဝဝင်စိတ်ကလေးလို့မှတ်လိုက်ချင်ပါဒါလျာစိတ်ကလေးလို့ဒကာဓမ္မတွေမှတ်မိကြပါနော်လျာနဲ့ခင်ဗျားတို့စားသောက်မဲ့ သာရနဲ့နှစ်ခုထိတဲ့ခါကြလို့ရှင်အောင်တာဆိုတဲ့ဒါစိတ်တယ်ဒီလိုသိတဲ့စိတ်ကလေးပေါ်လာဘူးအဲ့ဒီစိတ်ကလေးတွေကဇေဝဝิญဉ္စိတ်ကိုခေါ်ပါသေးလို့မှတ်ထားတယ်ပေါ့နော်။ဘာစိတ်လို့ခေါ်ကြလဲ။ဇေဝဝิญဉ္စိတ်ညမလူပြန်တော့ဒါစားစိတ်လို့မှတ်ထားကြပါနော်။အဲ့တော့ဒိဋ္ဌိတင်ပြီးဖတ်သွန်းဆိုတဲ့တဲ့ခုနကသုံးခုကြောင့်သူပေါ်လာတော့ဖတ်တာက ဖတ်တာလည်းတွေ့ကြည့်တယ်သဘောနဲ့ဖတ်တာလေးကလည်းတွေ့ရပဲကစားချင်းနဲ့ပေါ်တယ်လို့ထားလိုက်ပါတော့နော်ဖတ်တာဖြစ်เสียဝေဒနာဆိုတော့ဒီတရားပေါ်မှာတွေ့တာဒကာဓမ္မတွေပြောကြတရားပေါ်မှာဒီစာလေးကတွေ့ကြဘယ်လိုများတွေ့ရလဲပြောကြမအောင်ဆိုလို့ဦးသိကောင်းတာပဲဆိုတော့ဝေဒနာပေါင်းလာကောင်းတဲ့ကောင်ကြတဲ့ရှင်ဖြင့် ကောင်းရင်ဉာဏ်ရမရရနေတာမဟုတ်တော့ပါဘူးတဲ့ဝေဒနာဖြစ်เสียကောင်းနေရှင်ဖြင့်နှုတ်ကတဲ့တဏှာလေးကနောက်ကလိုက်တာမလိုက်တာဘူးမကောင်းမှန်းနဲ့လိုက်တာလားကောင်းလို့လိုက်တာကောင်းလို့လိုက်တာဆိုတဲ့နော်ကောင်းတာကဝေဒနာလိုက်တာကတဏှာဝေဒနာဖြစ်เสียဒီလိုဖြစ်သွားတော့ဟောသူများပြောလားဓမ္မေကိုယ်ကံတမှာပေါ်တဲ့အရှင်လား ဒီအရှင်ဘုရားဓမ္မတွေကမှတ်ထားလိုက်တာပေါ်တဲ့အော်အကြောင်းတရားကြောင့်အကျိုးတရားဖြစ်နေတဲ့ပရိစ္ဆာသမုပ္ပါဒ်နဲ့ပရိစ္ဆာသမုပ္ပါဒနာဆိုတာနှစ်မျိုးမှတ်လိုက်တာပေါ့ဝေဒနာကပရိစ္ဆာသမုပ္ပါဒ်သူကပရိစ္ဆာသမုပ္ပါဒနာတဏှာကအဲ့တော့ဒီတဏှာလေးပေါ်လာတော့ကောင်းလို့သဘောကျတယ်ကောင်းတာကဝေဒနာသဘောကျတယ်ကတဏှာနောက်စားကျင်သေးတယ်လို့စွဲလန်းနေတာပဲလို့ဆိုကြတယ် ဆိုရင်လည်းကျန်ရအောင်လုံးမှာစားရမှာပဲဒီလိုကောင်းကောင်းမှမဟုတ်ဆိုတော့အလုတ်ကန်လုတ်တယ်ကစားရင်တော့လုတ်တယ်လို့စားဖို့ဝါဖို့လုတ်တယ်လို့ဝတ်ဖို့လုတ်တယ်လို့ဒီကကာယကံဝစီကံနဲ့မလုပ်ရင်ရပါဘူး။အဲ့တော့ဘုရားကမှလည်းဥပါဒနာဖြစ်เสียဘယ်နဲ့ဆိုကြပါဘူး။ကမ္မဘဝကာယကံဝစီကံဖြစ်မလာဘူး။အဲ့ဒါကခေါ်ကြမယ်။ကမ္မဘဝဖြစ်တယ်လို့ဆိုကံဖြစ်တယ်လို့ဆိုလိုက်လို့ပြီးကြ
ဒီကံကာယကံဝိကံဘောမှာဘောတော်လိုက်တော့မောင်ကိုတို့ဘယ်လိုအုပ်ချုပ်နေတော့ဥပါဒနာအုပ်ချုပ်တပည့်ကြကြောက်ကာယကံဝိကံဘောဘယ်လိုအုပ်ချုပ်ဥပါဒနာအုပ်ချုပ်နေတယ်ဆိုတာရှင်းမှာရှင်းပါဗျာဥပါဒနာဘယ်လိုအုပ်ချုပ်ဩော်ဒါဖြင့်ဒီကံနဲ့ဥပါဒနာဆိုတာအကြီးငယ်တာဘုရားကဟောပါတယ်ဒါကတော့ငါတို့ကံ
ตนาอุบารังอุ่นนี่เลยสรุปไม่เตียจ้ะอุล่ะแล้วเนี่ยดีกันดีกาเลยเสร็จเนี่ยกังกองหมดซูจะมะล่ะกังโยหรือซูจะมะล่ะเพราะฉะนั้นดีกันกังโยหรือยอมมาเลยซูเนี่ยก็เลยนูสรุปอุชุเยก็ไม่กังหรือเตียชินเนี่ยบริวะไม่กังหรอกอุชุเยก็ไม่กังหรอกสรุปตนาอุบารังก็กังบอมมาอุชุเนเรหรือมันทําไม่อ่ะบริวะอุชุ นาวะระณะกัมมังมังอุชุละตรุจังตนาอุปาทานะปิเสยกัมมะโวสรตนาอุปาทานเฉเลยตรุขันยะเลยกัมมะแล้วสรกังก้องโลโซจะมะล่ะกังโซโลโซจะมะล่ะกังโซโลบุญเยกายมะริยะมัดทาละมาอ๋อดีกังมาตรุจุเปยนะกูจุเนะโวโลมัดละจังดีกังจุเปยกูจุเนะริยะบ่าจองโลสรกายมะริยะกู ยักกะละยะละတော့အကြောင်းကျိုးကပြေးလာတော့ဒီကံကိုအုပ်ချုပ်နေတဲ့နေရာမှာအမမကောင်းတဲ့တရားဖြစ်နေတော့ဒီကံကကောင်းကျိုးပေးဖို့အတော်ခင်းအဲမကောင်းရဘူးဒီကံကမကောင်းတဲ့နေရာကနာဥပါဒနာအုပ်ချုပ်ပြီးဒီကာလနေတော့ဒီကံကမှာဒီကံကံကောင်းလို့ဆိုရမလားကံကျိုးလို့ဆိုရမလားဒါပြန်ကံကျိုးဒီကံလို့ရှင်ကံမဘဝဖြစ်เสียဇာတိလို့ဆိုပြီးကာလဇာတိတခုလာလိုက်လို့ရှင်ဒီဇာတိဟာ တရားဓမ္မတွေသိတဲ့အတိုင်းအမိဘုံဘုံတွေရောက်တဲ့ဇာတိဖြစ်လို့ရှိရင်လေဒုက္ခသစ္စာလေးစပေါက်ပွားတာမှန်ပါဘူးဘယ်လိုဆိုကြပါဒုက္ခသစ္စာလေးစပါဒါမိဘုံဘုံနဲ့ဖြတ်ခနဲ့ရောက်သွားလဲဒုက္ခသစ္စာလေးစပေါက်ပွားတာပဲဆိုတာသိကြပါနာနတ္တိနတ်ပြည့်ဖြစ်တော်လဲဒါလေးဘာသစ္စာဆိုမဲယမဘုရားဖြစ်ပြန်တော့လား ဖြစ်ခြင်းမပြေရတဲ့ဒုက္ခသစ္စာလားဒီကံစီမံလို့ခံရတာဒီကံကတော့သူစီမံလို့စီမံလို့ရတာလားတဏှာဥပါဒံတို့လက်ညှိုးညွှန်ရလို့ရတာလားဒါသေးသေးချာချာမှတ်ပါတဏှာဥပါဒံလက်ညှိုးညွှန်ရလို့ရလို့ရှင်တဏှာဥပါဒံကဥက္ကမောင်မှတ်လိုက်ပါဘယ်တော့မှနိဗ္ဗာန်လက်ညှိုးညွှန်မှန်ပါဘူးတဏှာဥပါဒံကဘယ်တော့မှလက်ညှိုးညွှန်တဏှာဥပါဒံက 30 ကိုယ်တွေ့ကိုဖြင့်ဒကာဓမ္မတို့ကံကလိုက်ပြီးတိလျှောက်ပေးရတဲ့အတွက်ဒီဘက်ခန္ဓာရင်းတွေပေါ်လာကြတော့ဖြင့်ဟောတော့နိုင်မှာမဟုတ်ဘူးတို့ဒုက္ခသစ္စာပေါ်အောင်တခြားပေါ်နိုင်ကြရှိသေးဘူးဒီကံကဒကာဓမ္မတို့သူလှုပ်ချင်တယ်လို့လှုပ်ရတာတဏှာဥပါဒံလက်ညှိုးညွှန်ခိုင်းတယ်လို့လှုပ်ရတာလားပေါ်ကြ ဒါကနေ့ငရဲမှာတို့ဒီသနာဥပါဒံလက်ညှိုးညွှန်တို့ကံကလုတ်ပြီးဒီကာလနေရာတော့ကျွတ်တို့မှာဖြင့်ဇာတိဒုက္ခသရဒုက္ခဗျာဒိဒုက္ခမရဏဒုက္ခတွေနဲ့ကျွတ်တို့မှာကြုံဖို့ပဲတိပြန်ပါရှိသေးတယ်ပေါ်ကြတတိယဒီကနေ့ပြေးကာလဒါအာသဝကာမဘဝငရဲမှာတို့ပြောကြကာမဘဝဆိုတော့လောဘဝိဇ္ဇာလောဘပဲ ဒီကမှာတော့ဆိုတာဒီမောင်တော်နိုင်တို့မောင်ကိုတို့ကဒိဋ္ဌိနဲ့ပါနေတယ်ဒိဋ္ဌာကဝါနဲ့ဒီတဲ့ပါနေတပည့်ကြလားတဏှာဥပါဒံနဲ့မှာအာသဝကမျိုးပါနေကာမဘဝဆိုတဲ့လောဘပါတိဋ္ဌာဘဝဆိုတဲ့ဒိဋ္ဌိကဘဝဘဝဆိုတဲ့ဘဝလိုရင်လာတဲ့သူပါသေးတယ်ပဲဆိုတော့သူတည်းဟာသူဒီတဏှာဥပါဒံလို့ဆိုတယ်ဒကာဓမ္မတို့အာသဝကမျိုးပါနေ သူတို့သိလို့လိုချင်တာလားဒီဇာတိကရမရဏကိုမသိလို့လိုချင်တာလားမသိလို့လိုချင်လို့ရှိရင်သူနဲ့အဝိဇ္ဇာကျင်းတယ်ဒါဖြင့်ရုပ်သာဒီအာဘဝလို့မှတ်လိုက်ကျင်းတယ်တဏှာဥပါဒံကိုသာခေါ်ကြမလားကာမတောဆိုတဲ့သူဘဝတောဆိုတဲ့သူဒိဋ္ဌတောဆိုရင်သူတဲမှာတွဲနေတဲ့ဘာဥစ္စာကြဖြစ်ပေါ်ဖြစ်ပဲဖြစ်နေမသိလို့ဒီကံတွေလုတ်ပြီးမသိလို့ဇာတိကရမရဏတွေရတာထောက်လိုက်လို့ရှိရင် ဒဂရမရည်တနာဥပါဒံနဲ့အဝိဇ္ဇာနဲ့တွဲမတွဲတွဲတော့အဝိဇ္ဇာကွာတာပေါ့။ဒါဖြင့်ဒီနှစ်ခုကိုအာဂောတရားဘယ်နှပါးလို့ဆိုရမလဲ။ဒါနေဒါဖြင့်ခွင့်ရဆရာဘုန်းကြီးကရှိတာတိုင်လိုက်ပါလား။ဒီကံမေပုညာဆိုခင်ဗျာဟောတု။မေလီတရီတံပုညာဤကောင်းမှုဒီအာဂောကံအာဂောတရားကုံရာတို့။အာဂောတရားကုံရာတို့ ဝါနိဗ္ဗာန်ကိုဝါရဆောင်နိုင်ပြီဟောဒီဖြစ်ပါသေးသေးတယ်ဆိုတော့သူကုံညာကိုဆောင်ပေးပါသူချေလဲတဲ့နေရာမဆောင်မှန်းနဲ့ရှင်းမလားဒီအာဂောတရားလေးပါချေလဲတဲ့နေရာကို
ဆောင်းပါလေဆိုတော့ဒကာရမတို့ခင်ဗျားတို့ကဘူးစားလိုက်တယ်စားလို့တွေ့တယ်တွေ့လို့ကောင်းတယ်ကောင်းလို့နှစ်သက်တယ်နှစ်သက်လို့ဆွဲလန်းဆွဲလန်းလို့အားထုတ်အားထုတ်လို့ဒီဘက်မှာဇာတိဆိုတာမရဏငါကဘွားကြီးပေါ်လာဘူးလားအဲ့တော့အာဘောရကဒီဘွားကုံမဘွားကံတဲ့ပြတ်ရှင်းမလားဒီဘွားကုံမဟုတ်ပါဘူးဒါရင်းနေတယ်ခင်ဗျားတို့ဒီလိုလုပ်ကြပြီတော့ဒါလေးကစားစစ်ကြည့်နော်ဖတ်တာဆိုတော့တွေ့ပြီ
ကိုင်းတရားဓမ္မတော်စာစိတ်ကလေးကိုဇေဝဝိညာဉ်ဆိုတဲ့စာစိတ်ကလေးကိုသဒ္ဒနေကတွင်းနေကြတယ်ငကင်၅ပါးနဲ့တရားဓမ္မတွေကဇေဝဝိညာဉ်မိစ္ဆာတော်ဇာနာတော်ပတ္တတော်အာတော်အောက်ကတံကိသံတိတန်ရုပ်ပါလေဇေဝဝိညာဉ်ကစားတဲ့ဘုရားဘုံမှာပေါ်တဲ့စိတ်ကလေးအနိစ္စတော်အနိစ္စပင်ဇာနာတော်ရှုသောဘုကဝပတ္တတော်မြင်သောဘုကအာ အာဒဝါအာဒဝတရားတွေသမုဒ္ဒါတံကုံဆုံးခြင်းသူကိသံတေရောက်ပြီဘုရားကဟောလိုက်။ဒါရင်ဒကာဓမ္မတွေဆရာဘုရားပေါ်တဲ့စိတ်ကလေးကိုဘုန်းကြီးကဖြစ်ဖြစ်ရှုပါဒကာဓမ္မတွေဒေသအနိစ္စတရားလေးပါဖြစ်ဖြစ်ရှုပါလို့ဆိုတော့ဒကာဓမ္မတွေကစမ်းမှတ်တယ်ဆရာဘုရားပေါ်တဲ့စိတ်ကလေးနောက်ကနေပြီးဥပဒနာမှန်းနဲ့မရှုလိုက်ပြီဘူးလား။ဒါစားရက်ကရှုလိုက်ကြတော့မှာနော်။ ဇာတိကဝေယောပါမယ်ရှုလိုက်ကြပါတယ်ရှုလိုက်ကြခါကြရခြင်းဖြင့်ဟောတွန်းလိုက်တော့မောင်ကိုတို့ရှုတဲ့စိတ်ကလေးဒီကြားလို့ဝမ်းမလားဝမ်းပါဘူးခေါင်းငါတို့တောက်ဆောက်တန်းတာလားကြားဝင်လားကြားဝင်လာတာကိုဒကာဓမ္မတွေသူများပြောလားအမြင်လားရှင်းသာပါရှင်းပါဘူးဒါဖြင့်ဒီဘက်မှာဝေဒနာသာသနာဥပါဒံအာသောတွေဝေဒနာမှမလာဘဲနဲ့သနာဥပါဒံ ဆိုတော့အာဘောတရားလေးပါလာနိုင်မလာနိုင်ကြည့်တာမင်းနဲ့ကြောက်မလာပါလိမ့်မလို့ဒါသစ်တော်ကိုမြတ်ရှိတဲ့စဉ်းစားကြည့်တာသေဝဝိညာဉ်ကိုဘာလို့လိုက်ကြလိုက်ကြတယ်ခင်ဗျားကနေစာရှိလိုက်မှန်ပါဘူးနေစာရှိလိုက်တော့သူပရိစ္ဆာသမုပ္ပါပြတ်ချုံသွားပြတ်တာနောက်ပိုင်းကဘာရင်းများပြတဲ့တုန်းဆိုတော့အာဘောပြတ်မှန်ပါဘူးဘောကြနောက်ပိုင်းကအာဘောပြတ်သွားတော့အာဘောပြ ဣရမေပုံညာအာဘောကံဝါဣရမေပုံညာအာဘောကံဝါဟောတုဆိုတော့ဒီပုံညာဣရမေပုံညာဆိုတာဒီပုံညာဒီကုတုမှသူအာဘောပြတ်ပေါ်လားပေါ်ပါလားဒီရှုရကုသိုလ်ကအာဘောကံပြတ်ဘူးလားရှုရကုသိုလ်ကအာဘောပြတ်ဒီကအာဘောတွေသူများပြောလားခင်ဗျားတို့ခန္ဓာရင်းဖြစ်ရှင်ဖြတ်လိုက်တာလားခန္ဓာရင်းဖြစ်ရှင်ဖြတ်လိုက်တယ်ဆိုတော့ဒကာဓမ္မကြည်ရှင်နန္ဒတော်ဘောကြကိုပေါ့ပါလားအော်တို့ တို့ရေလေးတစ်ခွက်ယူလဲအာဘောကံဝါဟောတုပဲကျွတ်တော့ပြန်လို့ရှိပါတယ်ကျွမ်းလေးကံကံကြီးလောင်းပြန်လဲဣရမေဘုညာအတွက်ကံဝါဟောတုဘုခေရေတို့ကြံတဲ့အထုတ်ဣရမေဘုညာအတွက်ကံဝါဟောတုဆရာပါဩော်ဒါပြန်အာဘောတရားပုံညာဆိုလိုက်တာတခြားရအောင်နေတယ်ဒီအောင်ဝင်ရမှာကိုဆိုတော့ပေါ်လာကြမဝင်ရင်အာဘောကုန်တပည့်ရမဝင်ရင် ဒါကမဝင်တဲ့ပုဂ္ဂိုလ်ကြတော့အာဃာတန့်တော့မဝင်တဲ့ပုဂ္ဂိုလ်ကြတော့ဒါရဟန်းမဟုတ်စာပြောလားဖြစ်စဉ်တည်းမှာပဲဖြတ်တော့ပြတာလားဖြစ်စဉ်တည်းမှာပဲဖြတ်တော့ပြတာဆိုတော့သိကြလားဒါကဟင်းရတော့ဇာယမကံနဲ့အာဃာတွေပေါ်နေတာလေယနေ့ချင်းရှာပါဘုရားဘာသာပြေရှာဝေနာပြေရှာ ဝေနာပြေရှာတဏှာကအာဃာမလားတဏှာပြေရှာဥပါဒါမလားအာဃာရောမရဘူးဒါပေမဲ့နေရာကဒီနေရာအာဃာပဲမျိုးဝင်နေလေနေရာဝင်နေတယ်ဆိုတော့ဘောကြတည့်ရဝင်တာကကံကောဟောအာဃာဒိဋ္ဌာကဘာသာကြဖြစ်နေဝင်တာကအဝိဇ္ဇာကဘာသာကြဖြစ်နေဝင်တာကအဝိဇ္ဇာကကံနေတာဖြင့်ဒကာရမတို့အာဃာတရားကိုအောင်ကွယ်လို့လုပ်ကြမလို့ဆိုတော့အာဃာတရားကိုလာခွင့်မရအောင်အာဃာဖြစ်ကြောင်းလေ အာဘောရဲ့ဖြစ်တဲ့အာယုန်မျိုးကိုဖြစ်ပြီးရှုပါမမေ့ရဘူးအာဘောရဲ့အာယုန်မျိုးဖြစ်ပြီးရှုပါဒါဖြင့်ခင်ဗျားဒီကနေပြီးတဲ့ကံရှုပေးပါတဲ့မတမ်းမရောင်ရှုပေးပါဆိုတော့ကျေနပ်ပါဒါဖြင့်ဇေဝဝိညာဉ်လေးကိုဘာလို့ကြမလဲ
ဖြစ်ဖြစ်ရှိတိုင်းကြောင့်ဖြစ်ဖြစ်အာဘောကုံသေးတဲ့မဲဒီဘက်ကဘာပါလဲဖြစ်ဖြစ်ဒီဘောကဘာပါလဲကဲလာသေးလားမလာတော့ဒီအာဘောမှာမလာဘဲနဲ့ပဲတဲ့အာဘောတွေကကုံရာဆိုတဲ့စကားဓမ္မတွေစဉ်းစားကြည့်တာဘောတဲ့ဇာတိဓမ္မမရဏမရှိတာဟာဘာခေါ်ကြမလဲအာဘောတွေကကုံတာပဲဇာတိဓမ္မမရဏမလာရင်ဒါပေမဲ့ဒီအာဘောကုံဖို့အာဘောကြီးအကျိုး လာနေတယ်အဲအာဒိယကုံညာဆိုတာဇာတိကရာမရဏမရှိတာကိုဆိုပါလေဘောရအာဒိယကုံညာဆိုတာဘောလေဇာတိကရာမရဏမရှိတာအာဒိယကုံတော့ဘာဖြစ်လို့ဇာတိကရာမရဏတွေဒီဘက်ကမရှိပါလိမ့်လို့ခေါ်ရအာဒိယကုံသွားလို့ဆိုနေမလားဒနာဥပဒ်အကံနေပဲနေကြ ဘယ်နဲ့ကြောင့်ပုံပါလိမ့်လုံးလေးခါကြတော့တပည့်ရေကမောက်ဝင်လိုက်ရုပ်ဗျာ။သဘောကျ။ဒီမှာကဘယ်နဲ့ကြောင့်ပေါ်လာပါလိမ့်မလုံးလေးတဲ့အာဂောတရားကြီးအာယုံဖြစ်တဲ့ဇေဝဝင်ကြီးဖြစ်ဖြစ်ရှိလို့ဘောရ။ဒါကြောင့်ကျဆက်ပြပါလေ။တမျိုးပြတယ်လို့မှတ်သမ။ပြန်ပြောပါဦးမယ်။ပြန်ပြောပါဦးမယ်။တကယ်တော့မဟုတ်။ဒါကအာဂောတဏှာဥပါဒံကံတွေကအာဂောတွေဆိုပါတော့နော်။ အင်းဒီဘက်ကဝေဒနာလေးဆိုပါတော့ဂိုင်းတွေကဒိဋ္ဌဝဉ္စလို့ခေါ်နေတွေ့သေးတယ်ကောင်းတယ်အဆက်ရှိနေတယ်မရှိတဲ့ပုဂ္ဂိုလ်မှာဖြင့်ဇာတိကရာမရဏလာမလားလာပါဘူးဒါတန်မြတ်ရှိကြသေးတယ်ရှိပါဘူးတန်မြတ်မရှိပါဘူးဒီကရာမတို့ကဘုန်းကြီးရှင်းရှင်းမပြောပါနဲ့ခမရတို့ဘုရားမကွင့်လေဒီတန်းကခမရတို့ဆရာပေါ်မှာတန်းနေတာပဲဘုရားကွင့်လေဘုရားကွင့်ကယောရင်းဘုရားကွင့်လာတဲ့ခါကျတော့ ခင်ဗျားတို့ဘုရားပြည့်တဲ့နေ့ကိုဘုရားပွင့်လာတဲ့ခါကျတော့ဖြင့်ဘုရားပွင့်လည်းမရှိဘဲနဲ့ဒီပြိဿာသမုပ္ပါကဥက္ကမောင်တန်းတယ်။ဘုရားပွင့်တယ်ဆိုတာဒီကားရယ်ဆိုရင်ရှုမှာပဲပွင့်တယ်ဆိုတာတော့သဘောကျတယ်။ဒါရင်တော့ဖြင့်ဘုရားမပွင့်ခင်တုန်းကတော့ခင်ဗျားတို့ဘယ်နဲ့နေတုန်းဆိုတော့ဖာတပိပယဝေနာပိပယသနာပိပယဥပရဏပိပယဓမ္မဥပပိပယဇာတိကရာမရဏ ဘုရားဘုရားမကွင့်ခင်ဗျားတို့ဒီရင်းသွားတာဘုရားဘုရားမကွင့်ဘုရားဒါဖြင့်ဒီဇာတိကရာမရဏအရေးတော့ဘယ်လောက်တုံးမေးမင်းသိကြမရေတွက်နိုင်ဘူးဘုရားတို့ကဒီကရာမတွေဖြေတွက်ကြပါတော့နော်ဒါဖြင့်အနေကောင်းမရေတွက်နိုင်ရင်အသေးဟုံးဟိုအနာဟုံးဒါဘယ်လိုလုပ်ကြလုံးဆိုတော့ဒီကံကလေဒီကံကလေကြံလို့ဒါလားဆိုတော့ဒီအာဂဝရ ဘာကြဒီအာဂဝရလုံးလိုက်တဲ့အတွက်အာဂဝစီမံလို့ဒီကံကမလွတ်ရချာဘူးလားလွတ်ရတယ်ဆိုဒီဇာတိကရာမရဏကဘုံပေါက်နေတာပဲဆိုတာပဲရေးနေတယ်အဲ့တော့ဒီကရာမကတော့ဝန်မောင်းပြောင်းတဲ့အလုပ်သာရှိတယ်နော်ဝန်မောင်းပြောင်းဆိုတာဒီအကောင်းကြောင်းကသေးသေးပြီးမှပြောင်းရတယ်ဩော်ဒီကရာမလေးသေးသေးပြီးပြောင်းတယ်ပြောင်းပြီးသေးတယ်သေးပြီးတော့ ပြောင်းပြီးတော့အဲ့ဒါအချိန်ကောင်းဘယ်လောက်ရှိခဲ့ရလဲဘယ်လောက်မရေတွက်နိုင်တာကိုဘယ်လိုလုပ်ပါလိမ့်မလဲဆိုတော့အာသွားလုပ်တယ်ရှင်းဘယ်လိုလုပ်ပါလဲအများတို့အာသွားကုန်မလို့သဘောကျလားခင်ဗျားတို့ကတော့ရောင်းဒေလိုက်ဝန်ငန်းတွေရောင်းလိုက်ပြန်ဒေလိုက်ဝန်ငန်းတွေပြောင်းပြီးသွားလိုက်ဒေလိုက်မကွေရသေးလက်ဆက်သက်သေး အဲ့ဒါဘာမကုန်လို့ပါလဲအာသဝမကုန်လို့ဆိုတာသေးကြပါဒီတဏှာဥပါဒာနေလို့အာသဝမကုန်တော့ကံကကုန်နေရတယ်ကောင်းပြီဒါပြန်ခွင့်ရတဲ့ဓမ္မတွေအာသောတရားကုန်အောင်ဘယ်နဲ့လုံးမလဲလို့ဆိုတော့အာသောတရားလုတ်ထားတဲ့ခင်ဗျားတို့ဇေဝဝင်းနေစိတ်ဒါအာသောတရားအာယုံအာသဝဓမ္မအာသောအာသဝအာယုံဖြစ်တဲ့တရားကိုခင်ဗျားတို့က ဒီကနေ့ပြီးကြလားကုသရာကုညာနေပြီဘုရားကလည်းရှိသေးလို့ဘုရားနေလေးကျမ်းနေသေးတော့ဒါလေးဖြစ်ဖြစ်ရှိတယ်ဝါဝင်းကြီးကလေးပြောကြတယ်ဖြစ်ဖြစ်ရှိတော့ဘယ်နဲ့ကြောင့်သူဖြစ်ဖြစ်ရှိခိုင်းပါလိမ့်မလို့လို့မေးတော့အာသောလုပ်ထားတဲ့တရားအရင်တော့ကလုပ်ထားတယ်အရင်တော့ကအာသောလုပ်ထားတယ်မှန်ပါဘူးဒီသူလုပ်ထားတာကိုခင်ဗျားတို့ကအနိစ္စအချက်ဒုက္ခအချက်အနတ္တအချက်မြင်မှဒီအာသောနောက်ကအာသောကုမှန
ဒီတလုံးကိုတည်တည်ချာချာမှတ်ပါမှာထွန်းလိုက်မောင်ကိုရေကြာမှတ်ပါကွာဒီတလုံးကိုဒီတရားဟာကငကူကဘာလို့လောက်ထားတာတော့ဒီစိတ်ဝဝိညာဉ်စိတ်ကလေးဟာကဆိုလို့ရှိရင်ဖြင့်ဒါကတော့ငါတို့စိတ်ဝဝိညာဉ်စိတ်ကလေးဟာဖဏငါပြောခဲ့တယ်ဒီစိတ်ကလေးစိတ်တွေရုပ်တွေကုသေးရာကအာဟောတရားရှိတဲ့ပုဂ္ဂိုလ်မှာပေါ်တာနိဗ္ဗာန်မှာဒါတွေရှိရဲ့ဒါပြန်သူအာဟောတရားတွေအရင်ဘဝတွေကအာဟောလော
အဲ့ဒီ အာဘောတရားလုံထားတဲ့တရားကိုခမည်းတော်ရေခုသာသနာ့ဝင်မဲ့နဲ့ရှုပလိုက်ရှိကြတော့အာဘောလုံထားတာကိုခမည်းတော်ကအကောင်းကိုဆုံလားအဆိုးလို့ဆိုကြအဲ့ဒီအဆိုးကိုမြင်တော့မှတရားတော်လုံထားတဲ့လေးတော်ဝင်ငင်ကနေစာသာသနာ့ဝင်တရားကသာသနာ့ဝင်တရားကမက်ကလာဖြစ်ပါလေ ແມ່ນຫຼາຄິດເດົາໂອດີແມ່ນອະເພິ່ນຈະຊິໄປມາເລີຍບໍ່ຮູ້ສໍອໍອຍອາດວະດີເລົ່າຖ້າແດ່ອຸສາມາກ້ອງມັນໄປວ່າຊິແດ່ອຍອາດວະດີເລົ່າຖ້າແດ່ອະນິດສາດີເລົ່າຖ້າແດ່ດຸກຂະດີບໍອະນັດຕະດີບໍຊິວ່າອາດວະດີກະເລົ່າຖ້າແດ່ອຸສາມາວ່າຍັງເລົ່າຖ້າວ່າອະນິດສາດຸກຂະອະນັດຕະດຸກຂະກິດສາດີເລົ່າຖ້າແດ່ບໍ່ຢ່າຫັ້ນວ່າຍັງເລົ່າຖ້າ အဲ့ဒါဘာသာဝင်မျက်လုံးတက်ပြီးကြည့်လိုက်တာပေါ့။သဘောကျလား။ဘာမျက်လုံးတက်ကြည့်မလား။ဘာသာဝင်မျက်လုံးတက်ကြည့်လိုက်တဲ့အခါကျတော့အာဘောတရားကြီးတန်ကျက်ကိုဥက္ကမောင်းကောင်းကောင်းတွားတွေ့။သိလား။အာဘောတရားလုံးတဲ့တန်ကျက်တွေမတွေ့သေးဘူးလား။တွေ့ပါတယ်။တွေ့ကြ။အနိစ္စဒုက္ခအတုပါဒုက္ခသစ္စာဒါတွားတွေ့။ ရှင်းမလားရှင်းပါပါရှင်းအာဘွားတွေကလောက်တာရှင်းအာဘွားတွေကလောက်တာဝိပဿနာဆိုတဲ့ဒီလိုနဲ့နဲ့နဲ့တရားဓမ္မတွေသိပြီးရှုရမှာပိုကောင်းတယ်နော်ဩဘယ်လိုကြောင့်ကိုယ်ခန္ဓာကြီးကိုအနိစ္စရှုနေရပါလိမ့်မလို့ဒါကိုယ်ခန္ဓာဘူးဗျဩဒီကဓမ္မကိုယ်ခန္ဓာကိုအနိစ္စရှုခိုင်းတာရှားမဟုတ်ဘူးနော်ရှေးကအာဘွားလောက်ထားတဲ့တရားအချိုးမကြတာသိပါစီတော့လို့ရှုခိုင်းတာမှန်ပါပါဘောလားရှင်းပါခဲ့ ရှင်းအာသဝရေလောက်ပါတာအချိုးမကြတာသိပါစီတော့ခမည်းတော်အတွက်လောက်ပေးလိုက်တာဖြစ်ပြနေတာလောက်ပေးတာမှန်ပါဘူးဖြစ်ပြဒုက္ခကိုလောက်ပေးတာဖြစ်ပြအနတ္တကိုလောက်ပေးတာဖြစ်ပြတဲ့အတုပါကိုလောက်ပေးတာအဲဖြစ်ရင်းပြခြင်းဒုက္ခကိစ္စကိုဒီလိုလောက်ပေးထားပါလေအာသဝရှင်းကခမည်းတော်မဖြတ်ခဲ့ဘူးဒီအာသဝရေလောက်ပေးတာဘောလားမဖြတ်ခဲ့တာနဲ့ဗါလေ အဲ့ဒီအာဘွားတွေလုတ်ခဲ့တာကိုကဲမင်းအာဘွားတွေရှေ့ကတို့မိုက်တုံးကတို့မသိလို့အာဘွားပြမကုန်လို့ဖြစ်ပေါ်လာတဲ့ခန္ဓာတွေကိုကာယံသာနာဝင်းမျက်လုံးတက်ပြီးငါကြည့်လိုက်ဦးမယ်။ဘုရားကနာရှုပ်ဆိုတာသာနာဝင်းမျက်လုံးတက်ကြည့်။ဘုရားကနာရှုပ်ဆိုတာဘာလဲ။ဟောဒါကြောင့်ခင်ဗျားတို့ငါတို့ကဒီမျက်လုံးမပါဘူးဗျ။ပါလေ။သာနာဝင်းမျက်လုံးမပါဘူး။ ကဲဒီသာနာရမ်းမြေလုံးတက်ကြည့်လိုက်တော့ရှုရအာသွားတွေလောက်ထားတာတရားတော်မှာတို့ဘာမြင်လောက်ထားပါလဲမိစ္ဆာဒုက္ခနာတာအာသုကဒုက္ခသစ္စာကြီးလောက်ထားမြင်ရလားရှုကြည့်ပါရှေးအာသွားလောက်ထားတာရှုကြည့်ပါခင်ဗျားတို့ဘာမှမြင်ပါလိမ့်မယ်မမြင်မလို့ဘယ်လိုမြင်မှာတင်လဲမိစ္ဆာဒုက္ခနာတာဒုက္ခသစ္စာမကောင်းတဲ့၄ချက်တခုမှမမြင်မယ်မမြင်မလို့ဘူးလား အဲ့ဒါဘာမျက်လုံးနဲ့ကြည့်လိုက်တာပါလဲ။သာသနာ့ဝင်မြတ်ကြောင့်ဥပဒနာဟာသာသနာ့ကျုံးမှာပေါ်။အရှင်းမလား။သာသနာ့ဘာကြရခြင်းသူတိုင်းရှောက်တန်းတော့ကြောင်းမှာလို့မရဘူး။ဝင်နေရ။ဒါဖြင့်သာသနာ့ဘာမှဒီကားလို့ဆိုလို့ရှိရင်ဖြစ်စဉ်လို့ဖြစ်ပြီးနေကြလိမ့်မယ်ဆိုတော့ဥပမာပေးကြပါလား။ပေးကြပါဗျာ။ဂိုင်းဒါဖြင့်သာသနာ့ရောမျက်လုံးနဲ့ကြည့်လိုက်တော့ဒါဒီဘာမျက်မှာလဲ။ အနိစ္စဒုက္ခအနတ္တအတုပါဒုက္ခသစ္စာပါတဲ့အခါမှာအဲ့ဒါဘာမျိုးလုံးနဲ့ကြည့်တယ်။သာနာရောမျက်လုံးနဲ့ကြည့်လိုက်တော့သာနာဘက်ကလှုပ်ထားတာကိုသာနာရောမျက်လုံးနဲ့ကြည့်။ပေါ်လား။ဒီခင်ဗျားတို့လောကဝိညာဉ်သိနေတဲ့ကောဖသတွေကဘယ်တော့မှလှုပ်ထားတာပါလဲ။သာနာဘက်ကလှုပ်ထားတော့ဘာသစ္စာတွေကိုဖြစ်။အဲ့ဒီဒုက္ခသစ္စာတွေကိုသာနာရောမျက်လုံးနဲ့ပြန်ကြည့်။သဘောပါလား။သာနာဘက်အာဘွားကလှ
သာသနာ့ရဲ့မျက်လုံးနဲ့ကြည့်လိုက်တော့မှဥပမာရေလူချင်းရရခြင်းတရားပေါ်သေးရဲ့ရှင်းရဲ့ဘာရင်ဒီကလေးမှဒကာရမတို့မနေ့ကမဟောပါဘူးတဲ့ဒီနေ့သူတို့ချာချာညံတဲ့အောင်တို့ပြီးဒကာကဟောရတော့ဟောဒီခင်ဗျားတို့ရထားတဲ့ခန္ဓာဒေဝဝိညာဉ်စိတ်ဒေဝဝိညာဉ်ဝိညာဉ်ခန္ဓာဘာမို့လားဘယ်လိုလဲဒီကများတို့သန္တာတရားကြီးရောက်နေပါလိမ့်မလို့ဘယ်နဲ့ကြောင့်ဒါကြီးခဏခဏပေါ်နေပါလိမ့်မလို့မေးလို့ချင်းဘယ်နဲ့ချေကြောင်သန္တာဘကအာဝတ္တရလို့ဒီကြောင့်ပါလေဘုရားရှိခိုးဥဇယံတို့ဒါတို့ခင်ဗျားတို့မျိုးလုံးစိတ်ဒီတရားကြီးလေးပေါ်ရင်းပေါ်ရဲဘယ်လိုလုပ်ထားတာလဲအာဝတ္တရလုပ်ထားတော့ရဒီဇာတိတွေပါလာတာမှန်ပါဗျာဇာတိတွေပါလာတာသိကြပါတယ်နဲ့အဲ့ဒါခင်ဗျားတို့ဘယ်တော့မှလုပ်ထားလို့ဒီဒုက္ခသစ္စာကြီးခဏခဏရပေါ်နေတာတော့မေးမင်းပြောဘာသာနာကအာဝတ္တရနေလုပ်ထားတယ်ဒီခန္ဓာကြီးရတဘောကြကဲဒါဖြင့်သာနာရင်းမျက်လုံးခရကတက်ပြီဆရာဘုန်းကြီးအကူကြီးပေးပေးလိုက်တော့သာနာဘအာဘောကလောက်ထားတဲ့တရားဟာမွန်ဆွမ်းနိုင်လို့မပေါ်တော့ဘာသစ္စာတွေဖြင့်ဒုက္ခဩဘယ်လိုလောက်ထားပါလဲအာဘောလောက်ဒီကအာဘောနောက်ထပ်လာရင်ခဲ့ကြီးရဲ့မှန်ပါပါဒီကအာဟုအနောက်ကလာရင်ခဲ့ရည်ရဲ့ဆိုတာသိလားဒီမှာအာဟုလောက်သားကကိုကဆိုးကျွလားကောင်းကျွလားဆိုးကျွဆိုတာသိကြလားသိကြပါခင်ဗျားတို့ခုခန္ဓာကြီးဟာလေယာဉ်ကလေးကပေါ်လိုက်ပြလိုက်လေယာဉ်ကလေးကလည်းပေါ်လိုက်ပေါ်လာလည်းပါသိတာပြတ်တာအင်းသိရတော့မဟုတ်လားသိရရင်အတုပါမှာဟုတ်ကဲ့ကဲဒါဖြင့်ခင်ဗျားတို့သာနာဘကကိုယ်ချင်းရကိုလို့ပြီးဒီကလာထားတော့ဘာသစ္စာကြီးနဲ့အတူတူနေရဒုက္ခသစ္စာကြီးနဲ့အတူတူနေရတာကိုခင်ဗျားတို့အလိုတော့ဖြင့်ကိုယ်ခန္ဓာကြီးအဖြစ်ကျုပ်ဟာလူဖိုးတာနဲ့ကလူအောင်းမြင်အောင်းမြင်နေမှာဥစ္စာမောင်းတော့ဟမ်မှန်ပါပါလူဖိုးတာကဟုတ်လားအဲ့ဒီလိုအောင်းမြင်ပြီးဒီကလာနေလို့ရှိရင်ဘင်္ဂအာသောရီမောင်ကိုပွားမလားမပွားဘူးပွားပါဘူးဒါရင်ဒါဖြင့်ဆရာဘုန်းကြီးကရောဘုရားကရောဒိဋ္ဌိဝိညာဉ်အိစ္ဆတောသာနာတောကတတောအာသောသမုဒ္ဒါတံခေသံတိသံယုပါဠိတော်ဒိဋ္ဌိဝိညာဏအာသောလောက်ထားတဲ့ဒိဋ္ဌိဝိညာဉ်ကိုသာနာတော့ပြီတော့ပုဂ္ဂိုလ်ဘတ်တော်ရှုနေတော့ပုဂ္ဂိုလ်ဟာအာသောနောက်ကအာသောရီဒီသမုဒ္ဒါတံကုဉ္ဇင်းတို့ခေသံတိရောက်ကိုခင်ဗျားတို့ဖြစ်ဖြစ်ရှိနိုင်တဲ့ပုဂ္ဂိုလ်နောက်အာဘွားကုန်နေဖြစ်ဖြစ်ရှိနိုင်တဲ့ပုဂ္ဂိုလ်ရှင်ရှင်နန္ဒသဘောကြဖြစ်ဖြစ်မရှိဘဲနေတဲ့ပုဂ္ဂိုလ်အိဋ္ဌာမရှိဘဲနဲ့ဒုက္ခဒေသမပွားများပဲတဲ့ပုဂ္ဂိုလ်များမှာငါတို့တည်းကဘုံဘာလေးဆူတောင်းနေုံနဲ့တော့ဖြင့်ကျင့်မှကြီးလိုပဲဒကာရမတို့ကျုပ်ရေတွေဥပိရိကလာဘေးရတဲ့နတ်ကျက်ကလေးတွေပေါက်ပါသည်ဆိုရတဲ့နေဦးနေဦးလေးကိုကျုပ်တွေပေါက်ဖို့မပေါက်ဘူးပေါ်တယ်ဘုရားမထုတ်ကြပါဘူးတဲ့ဒါဘုရားကဝိတုပါဒါဖြင့်တောင်းရင်လေတောင်းတယ်လို့မရှိလို့ရှင်ရပါဘူးဘုရားဒါရင်ရှိရမှာကဘယ်တရားလို့အိဋ္ဌတရားဒီအိဋ္ဌတရားကဘယ်လိုကြောင့်ခမည်းတော်ကဏ္ဍမှာအခုပြောနေပါလိမ့်မလို့ဆိုတာကရိပ်မိဘယ်လိုကြောင့်ပါလဲရှင်းကမသိလို့လုပ်ထားတယ်အာဘောကြောင့်ခန္ဓာဖြင့်ဘုရားရေရှင်းကအာသောတရားကလောက်ထားတဲ့တရားဆိုရင်တော့သိကြပါလားသိပါပါဘုရားကြည့်ဒါလေးကိုသာနာ့ရဲ့မျက်လုံးတက်ကြည့်လိုက်တဲ့အခါကျတော့အာသောတရားလောက်ထားတဲ့တရားအဖို့တံဖြစ်လေရလားအယုံဆုံးဖြစ်လေရလားဆိုတာခင်ဗျားတို့ပဲစဉ်းစားကြည့်ပါတော့ယုံဆုံးကြည့်တာဖြစ်နေတယ်ဆိုတာသိကြပါလားဒါကြောင့်ကိုလောက်ထားတာကြီးကိုမဟုတ်ကြောင်းလို့သိအောင်ဝိပဿနာရှုရတာပါရှင်းမလားရှင်းပါကိုအာသွားလေလောက်ထားတာကိုကိုမကောင်းကြောင်းကိုဒီပဂရိဆူတော်နဲ့သိမလားညာဉာဏ်နဲ့မှသိမလားဆိုတာကဲခတ်ကြကြမှာညာဉာဏ်နဲ့မှသိမယ်ဆိုတာသိကြဗလားအဲ့ဒါဖြင့်ဒီလေးကဒီကျောဝိညာဉ်စိတ်ကလေးကိုခင်ဗျားတို့စားတယ်စားတယ်မှတ်တာမှာပဲမြှုပ်ချလိုက်တဲ့အခါရှိသေးရဲ့အဲမရှိတာသိအောင်လုပ်ပါတပည့်ကြမရှိတာဆိုနဲ့ခေါ်ကြည့်ပါဦးမရှိတာကအိဋ္ဌာသိရတယ်ဘုံနာကအာတော့ဘုံနာနဲ့ပါအာတော့ပုံဘုံမလားဘုံနာကပါလေဟုတ်လူကအာတော့ဘုံတော့ဟောရင်ကအာတော့တရားကုံညာနေတာဒီဘက်ကနေပါ
dukkha dissa dungu shi le ya dari dharamana shi le ya kain ga phin dilo lut ja un de dharamma ro atodaya kaun na wi shin le shin ya lo di tiya ga dilo lut tha ran shi ga a ga lo pa na ran ne lo ne chi ba pa na ran ne lo so ra bo yin pai ne ne lo daya wa ta le ne lo dukkha ja ga khoin ya pa ri ko u kham ma ya ဒီလိုဝိညာဏဇာနာဒုက္ခတော့အာဘောဓမ္မကံကိစ္စကြီးဆိုတာဘုရားဟောတော်မူလို့ဘုန်းကြီးတို့ကဒီလိုဝိညာဉ်ကိုဇာနာပတ္တလောကမယ်ဆိုတော့ကြောင့်မဝေးကျေလက်ပြည့်တယ်ကျေလက်ပြည့်တယ်ကြည့်ရမယ်နော်ဟုတ်ကဲ့ကြည့်လိုက်ခါကျတော့ရှိတာအာဘောလို့ခါတာဘာသစ္စာတွေလို့အဲသူကဒုက္ခသစ္စာရှိတာကမြင်တယ်ရှိတာမဲ့ကဒုက္ခဖြစ်ပုံနာကပါလားပါပါဘုရားရတာကမြင်ပါနေပါ အာဒောတဲ့ကုံညာကုံညာကနေပါကုံဒီဟာကုံကရပါလေကုံညာခဏဒီကရှုလိုက်လို့ကုံနေကုံနေကုံလို့ရတယ်တော်လေးကရှင်းကြလားအမလေးအာဒောတဲ့ကုံမွေးရကိုခင်ဗျားတို့မနေ့ပြောပါလားမနေ့ပြောရတယ်ဓမ္မတွေဒီအာဒောတဲ့ကုံညာလူတိုင်းတော့နှုတ်တယ်နေတာပဲဒီလိုက အမြင်အားဖြင့်နားမလဲတော့ဘုရားတို့နိုင်ငံတော်မှာကိုရိုးရေသိက်ခက်တယ်ဆိုတော့ပေါ်လာရပါဘုရားအဲယခုတော့ပြန်တခါပြန်ရှင်းပါအောင်မယ်ဒကာတော်မတွေကဝေဒနာတနာဥပါဒံကံပေါ့ဗျာနော်ဒီကအာသောတွေပဲထားလိုက်ပါတော့တဲ့ခုနကလည်းအာသောပြောပြီးဒီဘက်ကအာသောတွေကကုံညာမှန်ပါဗျာနော်ဇာတိဒရာမနာမရှိဘူးချုပ်လိုက်ပြီချုပ်လိုက်တယ်ဇာတိဒရာမနာမရှိတာဘာကောင်းလဲနိုင်ငံတော်အာသောတွေကကုံညာ ဒါကအာဘောတရားရှင်းမလားဒီဘက်ကကုညာနိဗ္ဗာန်ပါလားရှင်းပြီလားဒါပြန်ဘယ်ပုဂ္ဂိုလ်မျိုးကုံမာရုံးလို့မေးတော့ဒါဘယ်လိုလုပ်ကြတာလဲအာဘောတရားလုပ်ကြတာခင်ဗျားတို့စကုသောတာကာနာယောဂါရတကူလုံးပေါ့ဗျာဘယ်လိုလုပ်ကြပါလဲအာဘောတရားလုပ်ကြတာကိုခင်ဗျားတို့သာသနာရင်းမြတ်လုံးမောင်းကောင်းနိုင်တော့မဟုတ်ဘူးတက်ချီအာဘောတရားလုပ်ကြတာကောင်းကောင်းကြည့်စမ်း မကောင်းဘူးဘာသစ္စာတွေလောက်တာဒါဖြင့်သူကဘာသစ္စာသစ္စာပဲအဲရုပ်ဝိညာဉ်ကဒုက္ခသစ္စာသာသနာကဖြစ်ပေါ်ဖြစ်ပါနေတဲ့ဘာတွေကသစ္စာသူကပါတယ်ဒါဖြင့်ဒီဒုက္ခသစ္စာကိုအာသောတရားလုံထားတဲ့ဒုက္ခသစ္စာရှေးအာသောကလုံထားတဲ့ဒုက္ခသစ္စာမှန်ပါဘူးကိုသာသနာရင်းမြတ်လုံးလေးကိုမဲ့ကတ္တဆံနဲ့ကြည့်လိုက်ပါလေမှန်ပါဘူးကြည့်လိုက်ခဲ့ခါကြလို့ရှင်းဖြင့်ဒီအာသောကတွေဘယ်နဲ
nibbana so da paw ma paw paw ba lo ma paw ma lo ye ma lo ye tu ma gung lo shin jati dara marana thap paw ma paw ye ya da le jati dara marana chauk ya ba ba dai nibbana ha a do ti ai kung ya lo ma le shin nibbana ba ne so ya da phyin dagara ma lo a do ti ya lo sa da ko phit pye shu ma ta dana re mye lo paw me မဟုတ်ဘူးလားသာသနာ့ဘလောက်တာတဲ့ဒုက္ခသစ္စာကိုသာသနာရင်းမျက်လုံးနဲ့ကြည့်လိုက်တော့မှဒုက္ခသစ္စာကိုလို့သိမဟုတ်ဘူးမသိဘူးလားသာသနာ့ဘအာသောကလောက်တာကဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာကိုသာသနာရင်းမျက်လုံးတက်ကြည့်တက်ကြည့်လိုက်တော့ဘာလာပြက်လားမကသစ္စာပြက်လာတော့အမှန်မြင်တာဟုတ်ဗျာမကကဒုက္ခရောက်ကြောင်းသစ္စာကမှန်တာလူရင်းတော့တမာရီဖြစ်နေကြည့်တာပမာကမင်္ဂနာဒိဋ္ဌိကမြင်တာ အမှန်မြဲလုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒါရီကဘာသက်ဆိုင်။ဒီအမှန်မြဲလုံးကဘာသက်ဆိုင်။ဒီအမှန်မြဲလုံးမြင်ရတဲ့ကနောက်ကမဆက်နိုင်တာတွေကဘာတွေတို့။ဘာသက်ဆိုင်။ဘာသက်ကုံတာ။ကုံချင်းကြောင့်ကြွရရမှာပါတယ်။ကုံရထာနာနိဗ္ဗာန်မရဘူး။ဩော်ဒါဖြစ်လေ။ဝိပဿနာတွေဒီကရမတို့အာသောတရားကုံရမှာဖြင့်အနည်းဆုံးပဲ။ဘောကြ။ဝိပဿနာတွေ အာရောဒီယကုံညာနိဗ္ဗာန်ရောက်ဖို့ဖြင့်အနည်းဆုံးပဲဆိုတာသိကြရတယ်။ဒါဖြင့်လမ်းကွေ့သွားကြင်လားဖြောင်းပြောင်းခန်းနေနေပဲသွားကြင်လားလို့မေးရင်ဖြင့်ဒကာဓမ္မတွေကတော့လူပါးတွေဖြစ်နေတော့အမြန်ရောက်ကြိုက်ကြပါပဲ။လာတော့လာမှာပဲကုံမကြီးလေ။မလာပါဘူးလား။ဒုက္ခလည်းအမြန်လာရောက်ကြိုက်တယ်လားဆိုတာပါဒကာဓမ္မတွေကကွေ့ကွေ့သွားနေတယ်။ ဘာလို့ကိုယ်ကနေတုန်းကမေးတဲ့အခါကျလို့ရှင်းရင်တဲ့။ဒါရီတို့ရေးရှိပါရဲ့ချာချာသာ။သ
ဘာကြဘာရမေးစီဝါရေကရှားကြတာဒီဥပဒနာလုံးမကလေးလုတ်ကိုရလေကအင်းဘာရမေးစီဝါရေပြီးမှာပဲဒါလေးညအဲ့ရငန်းကြီးမှာမနေ့စောစောနိုးမှာထလုတ်တော့မယ်ဒီလေးကဘာဘူးလားအဲ့တော့ဘာရမေးစီဝါရေကတော့တောင်ကြီးကိုကိုပြီးတော့မှရှုပ်ရင်းပြီလားအတည့်ရရှုလိုက်ပါလားဘုရားဒီတောင်ကြီးတော့ကိုပြရရေဦးဆုံးအတော့ခဲ့နေတာတကယ်တော့မရအဖြောင်းရောက်မှာသိဆိုရင်နော်ဘာဆိုရင်လဲ ဖြောင်းရောက်မှာကိုသိဆိုရင်လေအကွေ့ပြီးတကအမောဆိုင်ကြီးမှရောက်ချင်တဲ့စိတ်ကလေတော်တော်ခက်သေးတယ်ဆိုတော့အဓိပ္ပာယ်မရဘူးလားခွဲအိမ်မိုက်ကြံတဲ့ခါကျတော့ဥက္ကမောင်ဘယ်လိုများနေသွဲ့အမြန်တယ်ကြီးလို့ရအောင်အိမ်လိုက်ပြီးတော့မှာမဟုတ်လားဘာလို့လဲနေတာတော့ခွေးထုံးမှန်ကြီးလို့ရေးပြီလားခွေးအိမ်မိုက်ကြံတော့ဘယ်နဲ့နေတော့လဲနေတာသူ့မာတူးကြီးမထူးဘူးအိမ်ကနောက်ကျတာပဲရှိတာပဲ ရေးမိလားဒီမှာဖွေးမိကျန်တော့ခနဲ့တယ်လက်လေကအိယခင်းတာလားထုံးတယ်လားအိယခင်းတာလို့ခွေးထုံးတယ်ခေတ္တရမှာအမတန်ဖိုးတန်တော့လေဆိုတာဥက္ကမုံသေးချမှတ်ရှေ့ပိုင်းကရှုစရာဘူးသူအာဘွားလုံထားတာဒီမှာရှေ့ပိုင်းကရှုစရာဘူးသူအဲအာဘွားလုံထားတဲ့အတိုင်းကငယ်တို့ကနေတော့မယ်ဆိုရင်အာဘွားတွေပဲထလာမှာပါ ညံမူနေလေအာသဝလုထားတဲ့အချိန်ကျင်းနဲ့နေမယ်ဆိုတော့ဒကာဓမ္မတွေကိုယ့်တဲ့ကိုယ်ကားလေးနဲ့ကိုယ်စားလို့ကောင်းတာလေးကျင်းနဲ့နေမယ်ဆိုတော့တဏှာဝေဒနာတဏှာဥပါဒံကံဇာတိတရာမရဏတာကိုကျင်းနှမှုကတော့အရင်လက်ဒုက္ခနဲ့နေခဲ့ရနောက်ဒုက္ခပြေကြောင်းနဲ့ကျိုးတာဒါကိုယ့်ဟာကိုယ်သွားနေရင်တော့ဒီတိုင်းတော့မရတာမကွင်းဆရာကောင်းနဲ့လည်းမတွေ့တော့ဘူးဆိုလို့ရှိရင်ဒကာဓမ္မတို့အာသဝလ
dara marana ri ko laya ma la ma la ya daw shin ya la da phyin da ga ma lo yin ni ta long tu pe lai da li yin mi ya a shu shu ya ma de ya hu de ba du lo tha da tu wa lo tu ye le ba tet sa tu lo tu ya dukkha tet sa yi mai da tu lo tu ya phyin lai pyan lai phyin lai pyan lai ya pyan ba na la de ya a ra ko ta ra na bun mya lo ta ji Baja, baca dia. Kalau nalar ni alam leh tak jiro. Di aduh alam cara mian si. Di aduh kung kung dah ucinat. Baja, di aduh alam cara mian si. Nau aduh kung dah ucinat. Eh, ucinat ni ni sudah yang aku ni aje pada. Pada ni hari malam aku jahre ayon ni dah dong cek. Gua jahre ayon ni dah mian. Di dalam ibu mian. ตะเจี๋ยบาละครับยะละยุตตาโกเจี๋ยราบ่ครับเลิกนี่บล่ะยะละยุตตาเจี๋ยราบ่พอดิอาตวะนี่ลุกท่าดามะก้องมั้นตีดอมมาดิอาตวะกุญจินมาอำ่านยောက်ไปเลยเชื่อมั้ยดิชีไบงะขันธ์ญาติอ่ะบรรลุลุกท่าดาแล้วไอ้อาตวะลุกท่าดามะก้องมั้นตีได้ญาณลาတော့มาดึกาธรรมรู้อาดีนอกอาตวะกุญจินนี่หมดยูยะจ้องเลยสุ တကယ်လို့ကျင်းလို့တောင်းတဲ့အိဗယ်ရောက်ပါရဲ့ရှင်းရပါဒါဖြင့်ဒကာဓမ္မတို့လူကျင်းလို့တကယ်လူကျင်းလို့တောင်းမလားဆိုတဲ့အစာကြတော့ဘယ်လိုဖြစ်ဖြစ်တကယ်လူကျင်းမှန်းသိတော့ပေးကြပါနော်တကယ်မလူကျင်းမှန်းတဲ့ဒကာတောင်းနေတယ်ဆိုတဲ့အိဗယ်မျိုးကြတော့ပေးတယ်ပြောတယ်ပေးခြင်းလားတောင်းတဲ့ပုဂ္ဂိုလ်ကလည်းတကယ်လူကျင်းလို့တောင်းနေဟုတ်လားထုံးစံတောင်းနေနှမျိုးမရှိဘူးအဲတကယ်လူကျင်းလို့
อาตวะลงได้แล้วเวชีก็อก้องขึ้นแล้วกูกาญจนาร้อนเนี่ยลงได้จิตอ่ะบ่เนี่ยเพชรมะก้องเพชรตัวเราโหมะก้องเพชรตัวได้คาจรมะก้องมันตีတော့ปี้ดีเนี่ยเป็นเลยอาตวะคงน่ะไม่คงล่ะปี้ยังก็เลยโซจักคงน่ะถ้าเป็นดิอาตวะดิอาจองคงเนาะอาตวะดิไอ้อยู่ดิเนี่ยนิพพานจตุติไม่รู้จึงมาวุโสญะก็เลยย่ะไม่อยากเลยล่ะเออถ้ากระไรมาอ้าไม่ช่อเลยอุปัตตนาชูซะ ဒီနေ့တလုံးဒီတလုံးတို့တွေကခင်ဗျားတို့ဥက္ကမောင်းလေးလေးနဲ့နဲ့မှတ်မိရလားအရှုခံဟူသည်ဘယ်လိုလုပ်ထားတာတော့အဲဒီအာသဝလုပ်ထားတာသိမှအာသောတရားကုန်ကျင်တဲ့သဘောကခင်ဗျားတို့ညာနေမှာသိရောက်ပါတယ်မှန်ပါပါနမောယံမသိရောက်ပါနမောမိဘရိုးရာကတောင်းနေတယ်လို့မှတ်ပါပေါ်ကြလားအ
အမနာအားကဲပြီးခင်ဗျားတို့ကလည်းလာလို့ဒီကတနေ့သလုံးနဲ့တိုးပေးတယ်ဒါဆိုတာဥက္ကမောင်းပြီးသလုံးကလည်းပန်ရမှာဒုက္ခသိနေသလုံးနဲ့တိုးပေးတယ်ဆိုမှခင်ဗျားတို့ဘုန်းကြီးကတနေ့သလုံးတော့တိုးပေးတာပဲဒါဒီသလုံးတော့တော့မှမိုးလင်းကြံညမကြံတာခင်ဗျားတို့လည်းခဲ့တယ်ပြီးပြီလားဒီသလုံးတွေကသလုံးကြောက်ဖြစ်တယ်ဆိုရင်ဘယ်နဲ့လုံးလို့ဒီကရမတို့များများဆိုလို့ရှိရင်လုံးဝမသိသိနိုင်တဲ့အရေးပ
ဒီကံကိုမကြပါနဲ့။ကံကိုမှဘယ်လိုအောင်ချုပ်နေရော
ရှင်းမလားဘုရားလောက်တာပါလေမယုံလို့ရှိရင်ခင်ဗျားတို့သွားကြည့်ခင်ဗျားတို့အနေကဓာရီသံဃာရံဖရာမနဲ့နေကဒင်းနဲ့ခါတန်ဃာရိပြန့်ပြီမြေကြဘူးရုပ်ရုပ်တဲ့ခါကျတော့ဟေ့ကျွန်တော်ကြားလဲတော့မှာမဲခန္ဓာရင်ချောက်ရမှာလို့မောင်းနေတယ်ဆိုတော့ကံပြောသလားကျွန်တော်ကြားလဲတော့မှာပြောနေတယ်အာဘောပြောနေမှန်ပါဘူးရင်းပြီလားကံပြောတာလားအာဘောပြောနေတာဟုတ်ကဲ့ ဘာမဲ့တော့သံဃာပါလုံခန္ဓာရင်းနေဆောက်ခဲ့တာမင်းကြီးပဲတဲ့တဏှာကြက်လက်ကမှာဒီခန္ဓာရင်ဆောက်ရလိမ့်မယ်လို့မောင်းမိနေတော့ဆိုငါအဘောကုန်ပြီလို့ပြောတယ်ရင်းကြီးလားဒါဖြင့်ဒကာရမတို့အဘောကုန်ခြင်းမဲ့လို့လောရလိမ့်မယ်ဆိုတာကောဒီလေးနေနေတော့ဟောကြရှင်းပြီနော်ဒါဖြင့်ဒိဋ္ဌိရှေးပိုင်းမှာဒကာရမတို့ဒိဋ္ဌိကပြုတ်ပါရလားပြုတ်ပါဘူးအဘောတရားလောက်ကဘာသစ္စာလို့အင်းကြက်ကြလေးလေ
ဖြစ်တယ်လည်းဒုက္ခသစ္စာပြတ်တယ်လည်းဒုက္ခသစ္စာဒီတန်းဖြစ်တဲ့လူတွေကောင်းတယ်ဆိုတော့မသေးကြကြဘူးလားအဲ့လိုသိပြီသတ္တရာဥစေကတွေဒကာဓမ္မတို့ဒီပြိဿသမုပ္ပါဒ်ကဝန်နေတယ်မဝန်နိုင်တဲ့အချိန်ကြတော့မှဝိပဿနာရှုပါလို့ဆိုတာဟာဘယ်လိုဝိပဿနာဖြစ်အောင်လို့ဘယ်လိုကြောက်မှာလဲဘယ်လိုဝိပဿနာဆိုတာတခါတည်းမဆိုင်တဲ့ဝိပဿနာဖြစ်အောင်လို့ ဒုက္ခလဝိပဿနာဆိုတာအာနေရဥပဒနာဒိဋ္ဌိမခွာနိုင်ဘူးတဲ့ရှင်းမလားအာနေရဥပဒနာဒိဋ္ဌိမခွာနိုင်ဘူးဒါဖြင့်ခမည်းတော်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုခမည်းတော်နားမလည်ဘဲနဲ့ရှုနေလို့ရှိရင်ဖြင့်တဲ့ဒိဋ္ဌိတန်းတန်းနဲ့ရှုနေလို့မမြတ်နိုင်ဘူးပေါ်ကြဒါရင်ခမည်းတော်ခန္ဓာကြီးပရိစ္ဆေသမုပ္ပါဒ်ကိုခမည်းတော်သတ္တရတဘောခိုင်မြဲတယ်လို့ယူသေးရလားယူပါဘူးအုပ်
ဒီကနေ့ကျင်းစွဲလမ်းခြင်းတွေတောင်ပို့ပို့လာသေးတယ်နော်အနတ္တမြတ်ရှိလိုက်ကြသူကလည်းပြက်လာတယ်နော်ကြောက်ချင်းစွဲလမ်းခြင်းတွေတောင်ပို့ပို့လာသေးတယ်နော်အနတ္တမြတ်ရှိလိုက်ကြသူကလည်းပြက်လာတယ် ကျောက်ချင်းဆွဲလမ်းခြင်းတွေတောင်ပေါ်ပေါ်လာသေးတယ်အဲ့ဒီတော့သူစိတ်ထဲအောင်းနေတယ်လို့ဥပဒနာရှုရတယ်ဆိုတော့ကျောက်ချင်းဆွဲလမ်းခြင်းပေါ်ဖို့မဟုတ်ဘူးတဲ့သစ္စာလေးပါတယ်သစ္စာလေးပါပေါ်ဖို့တဲ့သူကသူတွေးကျောက်ချင်းလမ်းခြင်းပေါ်ဖို့မဟုတ်ဘူးတဲ့သစ္စာလေးပါပေါ်ဖို့တဲ့အခုသူ့မှာသစ္စာလေးပါမပေါ်လာဘူးတဲ့ဒကာဓမ္မတွေရှင်သာနာမလေးသူ့ဘာတွေပေါ်နေတယ် ကျောက်ချမ်းလာနေဆွဲလမ်းနေတာပေါ်နေတယ်တဲ့သစ္စာလေးပါဆိုတဲ့နိဗ္ဗာန်နေမပေါ်ဝဲပြည့်နေတယ်တဲ့အဲ့ဒါအတိတွေကဒီကိုယ်တော်တွေဟောတဲ့တရားနဲ့တော့ဖြင်းတဲ့ဥပဒနာရှုကြည့်လဲကျောက်လန်ဓာရယ်ဆွဲလန်ဓာရယ်ဒုက္ခသစ္စာဒီသစ္စာလေးပါဆိုတဲ့နိရောဓသစ္စာကလည်းမောင်းထောင်းလိုက်မပေါ်လာဘူးတဲ့ဇာသနာကြီးတာနော် ဆန္ဒပဲလို့ညီးတယ်ဆိုတာပေါ်ကြဥပဒနာရှိပါတယ်တရားဓမ္မဥပဒနာရှိပါတယ်လို့ဖြစ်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 လို့ခင်ဗျားတို့ရှိလို့ပဲရှိပါတယ်ဒီပြေကြီးကဆက်ကနေပြန်ကနေပြောက်သွားတဲ့အခါကျတော့ဘာကိုရပါမလို့ဆိုတဲ့ဥစ္စာလဲကြောက်ချင်းဖြစ်သွားတယ်ပြီးတော့ဆွဲကြံရမရှိကြလို့ဖြစ်ဖြစ်သွားတော့ဆွဲကြံရရှာမင်းရှာခြင်းနဲ့ဥပဒနာလည်းလာပါတယ်သဘောကျ ဆွဲကြံရမရှိကြလို့လမ်းသွားတယ်ဆွဲကြံရလိုက်ချတယ်အဲ့ဒီတော့ဒီကိုယ်တော်တွေဟောတဲ့ခေါင်းကရန်တွေဟောတဲ့သဗ္ဗေသင်္ခါရနိစ္စသဗ္ဗေဓမ္မနတ္တဆိုတဲ့ဥစ္စာဒီတရားအထုတ်လို့မဖြစ်သေးပါဘူးတဲ့သူစိတ်ကူပေါ်လာရှင်သာနာစိတ်ကူပေါ်လာတကယ်ကြီးတဲ့ဒီကိုယ်တော်တွေပြောတယ်လေရှုလို့ရှိရင်ဒီကုလို့ဟောတဲ့တရားမှန်ခဲ့လို့ရှိရင်တဲ့ဒီဖြစ်ဖြစ်ဒီဆုံးသွားတယ်ဆိုလ
Dukkha andan gari gari gaurika ramaru, no? Dukkha andan sungu, sura. Dukkha tisa sungma gari gari. Nyama view nang le da, tisi gari gari, nyama view nang da. Dukkha sungi nipa bawa. Dukkha jaya.
ဒီပြေတော့ကလည်းခင်ဗျားတို့ဆုံးအောင်လိုက်ဆုံးပါရင်မပေါ်အောင်အခုတော့ဆန္ဒမပေါ်လည်းဖြစ်ပြလည်းဆုံးရောအာဂုယမရှိဘူးခိုးနေတော့တာပဲတဲ့ခက်ပြီးပါများအာဂုယမရှိတော့ဘူးဆိုနိဗ္ဗာန်ကိုကိုမနာဘူးဆွဲပြခင်ဗျာပေါ်လာလေခဲမတော်နိုင်မှာမောင်ကိုတို့သူရှုလို့ရှုတယ်ဖြစ်ပြလည်းဆုံးသွားတယ်ဆုံးသွားရတယ်သူစိတ်တွေကလည်းပြလာဘူးဘုရားနဲ့ဟိုက်ခင်လည်းသွားသေးတယ်အာဂုယမရှိတော့
ဒီလိုကတရားတောင်းတယ်တရားတောင်းတော့သူတို့ကအဲယုတ်တရားနေကြနေတရားနေကြခန္ဓာတွေနေကြခန္ဓာတွေနတ္တဒါတွေဟောတပည့်တော်ကရှုထားတာလည်းကြားပါပြီတဲ့တရားတွေရှုတိုင်းရှုတိုင်းလည်းတပည့်တော်မှာဖြင့်နိဗ္ဗာန်မရတဲ့ပြန်မှာကြောက်လန့်ရင်ဆွဲလန်းဖို့သာလောလပါတယ်ရှုလိုက်လို့ရှိရင်လည်းဘာမှတခါလဲနိဗ္ဗာန်လည်းမပေါ်လာပဲဖြစ်ပြီးတခါလဲနေတော့တပည့်တော်ဒီကိုယ်တော်တွေဟောတဲ့တရားနဲ့တော့ဖြင့် အဲ့လို့ဖြစ်မဟာနေဘူးဆိုပြီးအရှင်ဘုရားမအားဘူးနဲ့လာခဲ့တယ်။ဒါကြောင့်အရှင်ဘုရားကတပည့်တော်ကိုသေချာဟောပါ။အာမင်။နေရကြပြီ။မင်းအဟုတ်လို့ခြင်းနေတာဟုတ်ကွာ။ရှင်နာဝမ်းမြောက်ပြောလိုက်။ဝမ်းမြောက်ပြောလိုက်။မင်းအဟုတ်လို့ခြင်းနေတာပဲတဲ့။မင်းကရတဲ့ပုဂ္ဂိုလ်ကွာ။အမှန်တရားကြရင်ဟိုရှင်နာကအဲ့ဒီအချိန်မှာအမှန်တမ်းကျေရမ်းတာဖြစ်ပြီးဒီကလာကျေးဇူးများနေတဲ့အချိန်မှာသ
ကျင်းစာနာကဲခက်လိုက်သူကပဋိစ္စသမုပ္ပါဖြစ်တယ်ဘာသာဥစေတာခွာရဲ့အလုပ်ကိုသူမလုပ်ဖဲနဲ့ဥပါဒနာရှုနေလို့ငါလူဒိဋ္ဌိမပြုတ်လို့မရဘောလားကဲသူကဘာခန္ဓာပရိစ္ဆေသမုပ္ပါလည်းနားမလဲဒိဋ္ဌိဟာသတ္တရာဥစေတာမပြုတ်ဖဲနဲ့ဖြစ်ပြအလုပ်ဥပါဒနာအလုပ်လုပ်နေတဲ့တွေ့တယ် อันนี้แหละอุปาทานဖြစ်နေတယ်သူညီးလုံးထုတ်တာအပိဓာတ်ကသူရွေးတယ်ရှင်းမလားဟုတ်ကောရေဟောတာကတော့ဒါဗေဒင်္ဂရာနိစ္စဒါဗေဒမနတ္တဆိုတော့မှန်မှုလားဗျာမှန်ပါဗျာတို့တော့သူဒီဟာဒိဋ္ဌိခွာပြီးဒီကလာဟုတ်ကောရေကလည်းစောစောရှိရှိကဒိဋ္ဌိခွာပြီးဘောဗျာခွာပြီးနေလို့သူကဘောက်တိုက်နေတိုက်နေဥမာဗျာဟုတ်ကဲ့ဘူးလားအဲ့ဒီလိုဒီဒီကလာနေတဲ့ပုဂ္ဂိုလ်ဖြစ်နေတဲ့ဟုတ်ကော
ดุขะตังมโหยะอยู่ชินสันนะนึกว่าบ่าวสันเนี่ยดูผู้เนี่ยนึกว่าบ่าวสันดุขะเนี่ยฮ้อไล่มาเลยเฉยๆตุบัตตังมาเปลี่ยนไปดีกาละมองท้องไหนโดมองกูรู้อศีลเบี้ยรู้อนิจจังทุกขังอนัตตะชุบนี่เลยเฉยๆอศีลเบี้ยรู้เลยโกดุขะโกจิเนจะละบ่อตะบัวละจันลาออกมาอศีลเบี้ยรู้ดุขะนี่เนเลยเฉยๆดุขะนี่ดุขะจะดุอติเนนะบ่อดีนี่เลยเมื่อต้องเนี่ยต้องมั้ยเนี่ยเออแล้วอย่างนี้ท่านน่ะอนัตตะเนี่ยฮ้อจ้ะ เออเชียนน่ะแกขับปုံเลยอ่ะลุยยิ้มบาเลยบาเนาะนั่นล่ะเนี่ยขันธปริจจสมุปบาทกูไม่ต้องกัดแท้เนี่ยตัตตระอุเสรามกวาเว้ยเพิ่นไม่ต้องกัดตอกกูเนี่ยตัตตระอุเสราก้วยอ่ะมกวาเว้ยเนี่ยกูนิสสนัตตะชุเนี่ยตะบะจักมกวาเว้ยเนี่ยบาชุเนี่ยเอ้อล่ะอาจิเรอุปัทธนาล่ะอาเนเรอุปัทธนา อาเนรឧបัทธนาก็ตัตตระอุสีระไม่ควรได้ยินมั้ยยินดีจ้ะอาเนรឧបัทธนาก็เอ้อล่ะจ้องตูไม่ย่ะล่ะเด้เอ้อล่ะดิเรดิฤาก็ไม่ปลุกท้วยတော့ดิฤดิสรว่าก็ซวยเนี่ยกูชุไล่อยู่บ่ว่าเปี่ยวถั่วตัวเลยสุบ้ากูไม่รู้สรดิฤดิก็วนมันลาล่ะมั้ยไม่ลาอูล่ะแกบ่แม่นสิฤาอุจายินแล้วตบอจ้ะถ้าဖြင့်ชี้อยู่ឧបัทธนาไม่ชุเป็นกูก็มองดู
ကောင်းတော့ဘောတော့ဘာလို့အောင်မှာတော့ကွာလေးရင်ကွာလေးရင်ကွာရင်ရင်ခန္ဓာပရိစ္ဆေကဘာတန်းလဲဦးမြညလုံးဘောကတန်းနေနားဘောကဟောနှာခေါင်းဘောကလက်ရဘောကအကုန်တန်းပြီဒါတွေဒီကားလို့ရှင်ဖြစ်လက်ဖြစ်တယ်ပြက်လက်ဖြစ်တယ်အကြောင်းကျိုးလည်းဆက်တယ်ဒါတွေကုန်ပြီဒါမသိရပဲအဲဒါပဲလို့သိတာလည်းခိုင်ကြရခြင်း ခင်ရဲ့သတ္တရာကိုရှိသေးလားရှိပါဘူးအကြောင်းကျိုးမဆက်တဲ့ဥစ္စေရာကိုဘာကပြည့်ရဝေဒနာဆိုတော့အကြောင်းကျိုးကဆက်မနေဘူးလားဟုတ်ပါဘူးဘာကအချုပ်တော့ချုပ်သွားတာပဲဝေဒနာကိုကျေးဇူးပြုဘူးလားပြုပါဘူးသဘောပါကြအဲ့တော့အကြောင်းကျိုးဆက်တာသိလိုက်တဲ့ခါကျတော့ခင်ဥစ္စေရာမလွတ်ဘူးလားလွတ်ပါဘူးရက်တာလည်းမြန်လိုက်တော့သတ္တရာမလွတ်ဘူးလားလွတ်ပါဘူးကဲကဲကမ္မတော့အကြောင်းကျိုးဆက်တာမြန်နို
ဒီလိုဖြစ်တယ်ဖြစ်လည်းဖြစ်တယ်ဆိုတာခင်ဗျားတို့မသိရဘူးဗျာ။နမောလို့ရှိရင်ဖြင့်တဲ့ဥပဒနာရှိလိုက်လို့ရှိရင်ထိတ်သွားတာနဲ့လန့်သွားတာနဲ့ဘာများအလို့ရဘာမလို့ဆိုတာနဲ့သစ္စာကိုမပေါ်လာဘူးတဲ့။မှန်ပါဘူး။နိဗ္ဗာန်ဒီကောင်ဒီရတဲ့သစ္စာကိုမပေါ်လာဘူးတဲ့ဒကာရမတို့သိကြောက်ရကောင်း။မှန်ပါဘူး။ဒါနဲ့ရှင်အနန္ဒာကဒါရင်ဒီဘုဂ္ဂိုလ်တော့ဖြင့် ဝိရကုံကုံနဲ့မွေရှာအောင်မှာပါပဲသူဟောလို့တရားဘူးသာဝတိဗီကပြေးလာခဲ့ဗိင္ခရှိကောတမီပြေးရောက်လာပြီဘာများဟောရပါမလို့ဆိုတော့သူဝိရကုံကုံကိုအကုန်ဆောင်နေတဲ့ပုဂ္ဂိုလ်ဖြစ်တော့ဥက္ကမံကြီးဝိရကုံကုံနဲ့ရှာလိုက်မှန်ပါဘူးတတ်တတ်အုပ်စေတာခွာပြီးဟောတဲ့ကိစ္စနာအနွယ်ရဟန်းကိုဟောတဲ့တရားဟောမှရမယ်လို့ဆိုတာရှင်နာကဲ့ခတ်မိဒိဋ္ဌိအရင်ခွာပြီးဟောမှရမယ်ဆိုတာရှင်နာကဲ့
ဟုတ်အရင်ကဲခမိသလားဒိဋ္ဌိခွာပေးဖို့ကိုအရင်ကဲခမိသလားအဲဒိဋ္ဌိခွာပေးမှုကိုအရင်ကဲခပြီးတကလားဒိဋ္ဌိခွာတဲ့သူဟောပြီးတော့မှဥပဒနာသူဟောလိုက်ရှင်းလားဟောမှသူရဟန်းဖြစ်မလားရှင်းမလားဒါကြတဲ့ရှင်းနာရဟန်းဖြစ်မှာဟောမှာပဲဒိဋ္ဌိလေးနဲ့ဖြစ်မှာခေါ်မှာတော့ရသူ